ဒီတိုင်းရခြင်းဒီလိုပရိဒီဝါတို့ကိုလွန်မြောက်ဖို့
ဒုက္ခဒေါမနကာဏအဋ္ဌင်္ဂမယကိုဤဆင်းရဲခြင်းဒီဟူသောဒုက္ခစိတ်ရဲ့ဆင်းရဲခြင်းဒီဟူသောဒေါမနကာအဲ့ဒါတွေကိုအဋ္ဌင်္ဂမယကွဲပြောက်ချုပ်သိယုံရင်းခြင်းကညာယတအဋ္ဌင်္ဂမယညာယတအရိယမညံကိုအဋ္ဌင်္ဂမယရခြင်းကအရိယမညံကိုရဖို့နိဗ္ဗာန်တသစ္စိကရိယာယနိဗ္ဗာန်တနိဗ္ဗာန်သောသစ္စိကရိယာယမျက်မှောက်ပြည့်စုံရခြင်းအကျိုးငါယေဒီတယေဤမေသတ္တရောတတိပဋ္ဌာနာဤလေးပါးကုန်သောတတိပဋ္ဌာန်တရားတို့သည်တန်တိရှိကြပါပင်ကုန်၏အယမကောဤတတိပဋ္ဌာန်လေးပါးတရားဤဟူသောလမ်းကြောင်းသည်ဧကယံသောတခုတည်းသောလမ်းကြောင်းကြီးပါသည်နိဗ္ဗာန်ကိုသွားဖို့အတွက်တရားဝင်စင်ကြေဖို့အတွက်အရိယမဉ္ဇဉ်ကိုရဖို့အတွက်ဟာဟောဒီစင်ကြေခြင်းခုနှစ်မျိုးဟာတခုတည်းသောလမ်းကြောင်းပဲတဝအဖြောက်ပမာလို့ဖြတ်တိရိကပေါ်ပြန်စဉ်းစားရင်ဘာလို့ဆိုတာဧကယနောဆိုတဲ့ပုဂ္ဂိုလ်ကမပြောချင်တာလို့နိဗ္ဗာန်ကိုသွားလို့လမ်းကြောင်းဟာဧကယနာတစ်ခုတည်းသောလမ်းကြောင်းဆိုတော့ပြိတ္တိဖြတ်လမ်းဆိုတာရှိနိုင်သေးလားရှိပါဘူးခင်ဗျာဧကယနောဝိကဝေယံအဘောတတနာံဝိသုတိယသတနာံတတဝရိဝိသုတိယကိလေသာတို့မှစင်ကြခြင်းကအယမဂောဤတတိပဒံတရား၄ပါးသည်ကိုယ်တော်လမ်းကြောင်းနှင့်ဧကယံသောတခုတည်းသောလမ်းကြောင်းဤပါသည်နိဗ္ဗာန်ကိုသွားဖို့အတွက်စင်ကြယ်ခြင်းအစဉ်ခုနှစ်မျိုး7 steps ဆိုအဲ့ဒီခုနှစ်ခုဟာတခုတည်းသောလမ်းကြောင်းပဲလောလောပြောတော့ယောဂီတွေဖြတ်လမ်းဆိုတာမရှိဘူးလို့ဆိုတော့နားလည်တယ်နော်မှန်ပါဗျာအဲ့ဒီဝိသုဒ္ဓိခုနှစ်ပါးပါလို့ဆိုပရမသောသီလဝိသုဒ္ဓိစေတဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိကံခာဝိသရဏဝိသုဒ္ဓိမဂ္ဂမဂ္ဂညာတသနာဝိသုဒ္ဓိပရိပရာညာနာတသနာဝိသုဒ္ဓိညာနာတသနာဝိသုဒ္ဓိစေတိတတဝိလေနာဝိသုဒ္ဓိသင်္ကောဒီနည်းနဲ့တဏှာရည်များပြောကြတဲ့ဓမ္မစကားမှာတော့ခုနှစ်ပါးလို့မပြီးနိုင်ဘူး။ဒါပေမဲ့အစဉ်ဓမ္မအစဉ်ကိုတော့ပုံကြီးဆင်ပြပြီးတော့သွားမယ်ပေါ့နော်။ဝိသုဒ္ဓိခုနှစ်ပါးထဲမှာစင်ကြယ်ခြင်းခုနှစ်မျိုးလေပရမသဝိသုဒ္ဓိကသီလဝိသုဒ္ဓိမာရတော့သီလဆိုတာကုခြင်းတရားဝိသုဒ္ဓိဆိုတာစင်ကြယ်ခြင်းဆိုကုခြင်းတရားဤစင်ကြယ်ခြင်းဒါနာလည်းလေနော်တပည့်တို့တွေတရားအားထုတ်တော့မယ်ယောဂဝဆရာပုဂ္ဂိုလ်ယောဂီပုဂ္ဂိုလ်ဒီမှာဒီဘက်ကျမ်းမှာဆိုသံဃာတော်ကြီးရှိပရမသစင်ကြယ်မှာကသီလဝိသုဒ္ဓိသီလကိုသုံးသင့်ပြည့်စုံပြီးစင်ကြယ်ထားမှာဆက်ပြီးတော့တရားအားထုတ်လို့ရမယ်ဟုတ်လို့ပြောတော့နားလည်တယ်နော်ဟုတ်ပါပါဘုရားဟောကြားတော့မြန်မာပြည်အပြည်အမတွေထွန်ကားလုံးကငငယ်ငယ်ရွယ်နဲ့သင်ရတဲ့သင်ကျူဆိုတဲ့စာအုပ်ရှိတယ်ကြားဖို့မင်းတချို့ဆိုနော်ဟုတ်ပါပါဘုရားအဲ့ဒီအပြည်အမထက်ကသင်ကျူချမ်းလေးတွေပါသီလဝိသုဒ္ဓိအကျမ်းကိုရေးတဲ့အခါကျတော့ဗန္ဒီမောကသံဝရသီလမင်းတရိယသံဝရသီလအာဇီဝသဗ္ဗာရိသုဒ္ဓိသီလံပစ္စယသဏိသီလသီလစေတိသီလဝိသုဒ္ဓိနာမဒါအဲ့ဒီစာလေးကခေါင်းကြီးတို့စာသင်သားဘဝကရှင်မိတာကအကုန်လုံးကိုပြောရလို့ထင်တာအဲ့ဒါလူတွေနဲ့မဆိုင်ဘူးနော်တင်းကျုပ်ဆရာတော်ကအရှင်လူလုပ်တာကရေးတာကသံဃာတော်တွေကိုရည်ရွယ်ပြီးတန်းရေးထားခဲ့တာသီလဝိသုဒ္ဓိဆိုဒီမှာပါဠိမောက္ခသံဝရသီလလည်းတစ်မျိုးအိန္ဒြိယသံဝရသီလလည်းတစ်မျိုးအာဇီဝပါဠိသုဒ္ဓိသီလလည်းတစ်မျိုးပိစယတဏိသီလသီလလည်းတစ်မျိုးကြိုပြီးတော့ပြောပြချင်တာကသီလဝိသုဒ္ဓိသီလစင်ကြယ်တယ်ဆိုဒီမှာလူတွေအတွက်၅ပါးသီလတုံ့ပြန်ရပြီတရားအထုတ်လို့ရတယ်သဘောပေါက်တယ်နော်မှန်ပါဗျာဒါပေမဲ့အဘိဓမ္မာသင်္ချူချမ်းမှာအဲ့ဒီ၅ပါးသီလအကြောင်းမရေးထားဘူးလူတွေဟာ၅ပါးသီလလုံပြီးတော့စင်ကြယ်ပြီဆိုရင်တရားအထုတ်လို့ရတယ်တဏှာတွေအတွက်မှာတော့မတူကြဘူးပါဠိမောက္ခသံဝရသီလပရမအစင်သီလကဘုရားပညာကလည်းဝိနည်းပညာတိက္ခာဘုံ198ဘယ်လိုတိက္ခာဘုံကိုပါဠိမောက္ခလို့ခေါ်တယ်ဘယ်လိုခေါ်တော့ပါဠိမောက္ခအဲ့ဒါလေလုံုံချင်းဟာပရမသီလရဲ့ပရမအရှင်ပြည့်စုံတာ။အဲ့ဒါဆိုလိုတာကဥဒေကုနေခြင်းသလိုနေစားခြင်းသလိုစားပြီးတော့တရားထိုင်နေဆိုမှဖြစ်နိုင်တော့ဟုတ်တယ်မလား။မှန်ပါဗျာ။နိဗ္ဗာန်ကိုသွားတဲ့ပရမဆိုခြေလမ်းဖြစ်တဲ့သီလဝိသုဒ္ဓိစခန်းမှာအချို့ချို့သောပုဂ္ဂိုလ်တွေတခါလေးလမ်းကျသွား။ဘာလို့လဲဆိုသီလဝိသုဒ္ဓိစခန်းမှာကြာရှုံးတာ။ပါဠိမောကသံဝရသီလသံဃာတော်တွေမှာ198ဘယ်လိုသိက္ခာပုဒ်တွေစောင့်နေရမယ်။ဟာလောသွားပြီဆိုပြီးပြီတော့မပြီးသေးဘူးအိန္ဒြိယသံဝရသီလဒုတိယသမျိုးကဝီဒီကုလီတော်ကြီးတွေကိုဘုန်းကြီးတို့ထိမ့်သိမ့်ဆောင်းဆောင်တော်လည်းပဲဝီဒီဆိုတာကဝိတိတ်ကမကိလေသာကိုပဲတားနိုင်တယ်
ကိုယ်တိုင်းရဲ့ပစ္စည်းကိုသွားကင်ပြီးတော့ရွှေ့သွားပြီဆိုမှအဲ့ဒီအဘကသိတယ်ဟုတ်တယ်နော်ခိုးလို့စိတ်ချစ်နေလို့ကတော့အဘသိသိကမသိဘူးဟောသဝိနည်းဟာလွန်ကျူးတဲ့အဆင့်ကိုပဲတားပြီးနိုင်တယ်ဒါလည်းနော်အဲ့ဒီအဆင့်မရောက်ခင်မှာခေါင်းကြီးတို့ဘာရှိလို့ဆိုတော့ဣန္ဒြိယသမောဓသီလာဣန္ဒြိ6ပါးကိုလုံးပြုံးစွာထိန်းသိရှိဒါကယောဂဝါစရာပုဂ္ဂိုလ်တွေလည်းပဲထိန်းရဆက်ကုံတွေကိုစောင့်ရှောက်ပြီးတော့ကြီးကျင်နိုင်မကြည့်ဘူးဟောဟုတ်တယ်မလားသောတေန္ဒရီကိုဆောက်ရှောက်ပြီးတော့အတန်ကြားလိုက်နားမထောင်ဘူးပေါ့ဂာနေန္ဒရီကိုဆောက်ရှောက်ပြီးတော့နှာခေါင်းကတွေးသမျှမရှိဘူးပေါ့ဒါမျိုးပြောတာနော်အဲကာယေန္ဒရီကိုဆောက်ရှောက်ပြီးတော့တွေးသမျှမပြောဘူးပေါ့အဲ့ဒါအိန္ဒရိယသာဝရသီလအဲ့ဒါဆိုတော့ဘုန်းကြီးတို့သီလဝိသုဒ္ဓိစကံမှာနံပါတ်1ဝိနည်းဝိရိယတွေကိုဘုန်းကြီးတို့တတ်နိုင်တဲ့ဆောက်ရှောက်ထိနေရမယ်လုံသွားပြီဆိုရင်နံပါတ်2အစစ်နေတဲ့အိန္ဒရိယသာဝရအိန္ဒရိ6ပါးကိုကောင်းကောင်းကြီးထိရအဲ့ဒါလည်းနော်အင်္ဂလိပ်၆ပါးနဲ့ထိန်းသွားပြီဆိုပစ္စယတန်နေသီလသီလအာဇီဝပါဠိလိုသီလအသက်မွေးမှုစင်ကြရမယ်အသက်မွေးမှုစင်ကြခြင်းဆိုဒီမှာဒါလည်းတန်ခါလိုတွေရွယ်ပြီးဘာလို့မြတ်စွာဘုရားကဟောလို့ဆိုမြတ်စွာဘုရားခွင့်မပြုတဲ့အတော်နိလန်းဖြစ်ဆွမ်းနိုင်ငံကြောင့်စီပစ္စည်းလေးပါးကိုရှာဖွေခြင်းဟာအာဇီဝပါဠိလိုသီလမဖြစ်ဘူးလို့ဆိုလိုတာနားလည်တယ်နော်အဲ့ဒီအာဇီဝပါဠိလိုစင်ကြပြီဆိုရင်ဘုန်းကြီးတို့နောက်တစ်ဆင့်ပစ္စယတဏိတိတာသီလတဏိယရေဥစဉ်တို့ဆွမ်းပုံပိကံဒီပစ္စဝကနာစင်ခြင်းဒီမေတ္တာပို့တော်ဆိုလိုတာတဏ္ဍကမ္မဤသည်သူတို့ရဲ့လဟုကချွေချီမှကြအောင်ရှာတတ်တဲ့ပစ္စည်းလေးပါဆွမ်းတိုင်ကအကြောင်းစေးကိုသံဃာတော်တွေကအယားနဲ့ဖုံးပေးလို့မရဘူးဒီဆွမ်းအလူချင်းနဲ့နိုင်ငံလူချင်းနဲ့အကြောင်းလူချင်းနဲ့စေးလူချင်းနဲ့အကုန်လုံးကြားမှာချမ်းသာကြပါစေဆိုမေတ္တာပို့ပြီးတော့စင်ခြင်းပြီးတော့ဖုံးပေးတာအာဇီဝပါဠိတော်ကြီးသီလကိုခေါ်တယ်အဲ့ဒီသီလ၄ချက်ပြည့်စုံခြင်းဟာသီလဝိသုဒ္ဓိနားလည်ပြီနော်မှန်ပါဗျာအဲ့ဒါဆိုတော့ပရိသတ်ကြီးဒီဘက်မှာဒီပရိသတ်အဖွဲ့ကြီးခွင့်လိုက်လူပုဂ္ဂိုလ်တွေမှာတော့သီလဝိသုဒ္ဓိဆိုတာဘာပြောတာလို့ဆိုရင်၅ပါးသီလလုံခြုံရင်တရားအထုလို့ရသွားပြီဟုတ်တယ်နော်မှန်ပါဗျာတန်ခါတော်တွေမှာတော့အရှင်သူတို့ကရှင်းပြတဲ့အတိုင်းပါဠိဝါကတာဝရသီလရေဣန္ဒြိယတာဝရသီလရေအာဇီဝပါဠိသုဒ္ဓိသီလရေပစ္စယတဏိသီလသီလရေအဲ့ဒီသီလတွေကအစင်စင်လုံခြုံထားခြင်းမှတရားအားထုတ်လို့ရတယ်သီလဝိသုဒ္ဓိဖြစ်တယ်ပေါ့နားလည်ပြီနော်မှန်ပါဗျာဒါဆိုဘုန်းကြီးတို့တွေဘုန်းကြီးတို့နိုင်ငံခြားသားတွေမိခဲ့ဘုန်းတွေဟာလေးပြဿနာလေးတွေရှိတာမြတ်စွာဘုရားလက်ထက်တုန်းကလူဘဝနဲ့ပဲယန္တာစင်ရင်ဝင်သွားတဲ့ပုံစံတွေမရှိဘူးလားရှိပါတယ်မြတ်စွာဘုရားရဲ့ခပြီးတော်ကြီးသုဘောဒနာဆိုတာတိုင်းပြည်အုပ်ချုပ်မင်းလုပ်ပြီးတော့ထိပြီးအောက်မှာပဲပြည်ထောင်စုမှာစံသွားလူသားဝကြီးနေရတာဖြစ်တာဒါလည်းရှိတယ်နော်မှန်ပါပါနောက်ပြီးတော့ဗာဟိရဓာလူစီရိယမြတ်စွာဘုရားကဆွမ်းနိုင်ရင်းနဲ့ဟောလိုက်တဲ့တရားကတူတူလေးပဲဒိဋ္ဌိဒိဋ္ဌာမတ္တံသူတိသုတမတ္တံမုဒေမုဒ္ဒမတ္တံဝညာတိဝညာတမတ္တံဧဝံတိကာရတံဟိတယသုခယဟောတိဒါလေးနဲ့ပဲတစ်ခါနဲ့နာပြီးရဟန္တာတန်ဖြစ်တော့မြတ်စွာဘုရားရှင်မှာမိနစ်ပိုင်းလောက်နာခရရတဲ့တရားနဲ့ယဟန္တာတန့်ဖြစ်သို့သောသူလည်းလူဖို့ကြီးနေတယ်လူဖို့ကြောင့်ကြီးနေတယ်ခုဘုန်းကြီးပြောချင်တာကဘာလို့လဲတန်တတိအမတ်ဘာလို့လဲတန်တတိအမတ်ပါဘုရားစစ်ပွဲနိုင်ခဲ့တဲ့အခါကျတော့ဘယင်ကနေပြီးတော့မင်းစည်းစိမ်ခုနှစ်ရက်ခံစားစီဆိုပြီး share room လုပ်လိုက်ဘယင်ခုနှစ်ရက်ဖြစ်ပန်ပြီးသူလည်းဘယင်ဘောမှာစည်းစိမ်အပြည့်နဲ့သူရဲ့အချက်ဆုံးအမျိုးသမီးကိုအနားမှာထားပြီးကပ်ခိုင်းထားလိုက်တာခေါင်းရဲ့စီတော့အမိုးဆိုးပြီးပြေရသူကလည်းငုံနေတော့ဝင်ဒီကလေးမလေးသေသွားတာရှင်းအောင်မသိလုပ်ပေးနိုင်ကြလေဆိုတော့သူ့မှာအတော်တည်ရှိအနာရှိတယ်ဒါမှပြိတ္တရရှင်းအောင်မသိလုပ်ပေးနိုင်တော့မလုပ်နိုင်ဘူးအဲ့ဒါနဲ့လမ်းညွှန်လိုက်ရဟန်းဘောဓမရှိသွားပါဆိုတော့တဲ့ဘောကြီးသေပြီးဘုရားရှင်ရောက်လာသောကနေနဲ့တရားလို့လေဆိုတာအဲ့ဒါပြောတာသောကပရိဒီဝါနံသမသိကမယဆိုရင်ကိုယ်ဆွေးမှုကြွရတဲ့သောကညီတန်းနေရတဲ့ပရိဒီဝါတွေကိုလွန်မြောက်ဖို့ဟုတ်တယ်မလားဒုက္ခဒေါမနသာနာအထင်ကမယခန္ဓာကိုယ်မှာဖြစ်တဲ့ဒုက္ခဒါယိကဒုက္ခစိတ်ထဲမှာဖြစ်တဲ့စေတသိကဒုက္ခဒေါမနသာအဲ့ဒါတွေကိုအထင်ကမယကိုယ်ပြောက်ရုပ်သိမ်းချုပ်ငြိမ်းဖို့အတွက်တရားအထုတ်အဲ့ဒါဆိုတော့ပြိဿာကြီးနော်တန်တလိအမဘုရားရှင်လာပြီးတော့တရားနာလိုက်တဲ့ခဏမှာလည်းယဟန္တာဖြစ်တယ်အဲ့ဒါဆိုတော့ foreigner တွေမိခင်တာတခြားမဟုတ်
တဏ္ဍသိဟာမြတ်စွာဘုရားရှင်ရောက်တဲ့အချိန်ဘုံဘုံနဲ့ရောက်လာတာဆိုတော့သူဒီငါးပါးတရားမလုပ်ဘူးပေါ့ငါးပါးတရားမလုပ်မဲနဲ့ဘာလို့အရိယမင်းညာရလဲဒါလည်းမေးစရာကောင်းတယ်လေဟုတ်တယ်မဟုတ်လားအဲ့ဒီမှာသက္ကရာဆရာတော်ရဲ့အဖြေကရှိပြီးသားမြတ်စွာဘုရားဓမ္မကိုရောက်ပြီးတော့သူစိတ်ဟာပေါ့လေတည်ကြည်ပြီးတော့မြတ်စွာဘုရားရဲ့ဓမ္မစကားကိုနားထောင်လိုက်တဲ့အချိန်မှာသူရဲ့သီလပြည့်စုံသွားတယ်ပြည့်တယ်နားလည်သလားအဲ့လိုမှလူကြီးတွေဖြစ်တချို့လူတွေကအခိုက်အတန့်အဖြစ်အမြဲတမ်းရုပ်မှတဲ့သူအမြဲတမ်းဆိုးတဲ့သူမရှိဘူးလေဟုတ်တယ်မဟုတ်လားအတိတ်အချင်းချင်းလုံးကတော့ခိုးတယ်ဘူးနဲ့အတိတ်အချင်းချင်းလုံးကသူတို့ဘာကိုတတ်ပြတ်ခဲ့ဘူးနဲ့သို့တော်စိတ်ကိုစောင့်ကြည့်လိုက်တဲ့အချင်းရှိတယ်ငါဒီဝေသောအခါမှာအခုကစားပြီးသူတို့ဘာဖြစ်ရှိမဟုတ်ဘူးငါကြောင့်သူတို့ဘာဟာအသက်တတ်ပြတ်မှုမခံရသေးဘူးဆိုတော့စိတ်ယုံမွေးလိုက်ရင်သူ့မှာတိကလုံးချုံသွားလို့လားဟုတ်ပါဘူးဟုတ်ပါဘူးတန်တရီအမှတ်ကမြတ်စွာဘုရားရှင်ကစပြီးတရားနာတဲ့အချိန်ကစပြီးနားကတရားကိုနားဉာဏ်ကခန္ဓာကိုယ်နဲ့လက်ပြီးဆင်ခြင်လိုက်တဲ့အချိန်မှာသူရဲ့သီလဟာပြည့်စုံပြီးတာဖြစ်တယ်။အဲဒါဆိုတော့ပရိသတ်ရဲ့တူတူနဲ့လူရင်းချုပ်ရရင်ဝိသုဒ္ဓိခုနှစ်ပါးတဲ့ကပရမသုဝိသုဒ္ဓိသီလဝိသုဒ္ဓိဘာလို့သီလဝိသုဒ္ဓိပါဘုရား။ဒီချင်းသီလရဲ့ဆင်ခြင်ခြင်းသည်ဒီဘက်ကလူရည်ရဲ့အပိုင်းယောဂီတွေရဲ့အပိုင်းကတော့၅ပါးသီလလုံးချုပ်ခဲ့ရင်အသီလဝိသုဒ္ဓိဖြစ်သွားတယ်။တန်ဃာတော်တွေမှာတော့ပဋိမောက္ခသာဝရစာဘောသီလ၄ပါးပြည့်စုံရင်သီလဝိသုဒ္ဓိဖြစ်တယ်။အရှင်ဘုရားသီလဝိသုဒ္ဓိဖြစ်တော့နိဗ္ဗာန်ကိုအဲ့ဒီသီလနဲ့ဘယ်လိုသွားမလဲ။သီလရဲ့အစွမ်းဟာဘုန်းကြီးတို့နိဗ္ဗာန်ကိုတော့တိုက်ရဲမရောက်စေဘူး။သီလံဝိပရိသရထာယဟောတိ။သီလံသီလရေအဝိအဝိပရိသရထာယနှလုံးမသားရမဖြစ်ခြင်းဟာဟောတိဖြစ်၏။သီလဆိုတာစိတ်နှလုံးမသားရမှုမဖြစ်အောင်လုပ်ပေးတယ်။အဲ့ဒါကတော့ယောဂီတွေစဉ်းစားကြည့်ဖို့ကိုယ်ကသူတစ်ပါးအတက်ကိုတတ်ခဲ့မယ်။ကိုယ်ကသူများရဲ့ပိုင်ဆိုင်မှုကိုမသိအောင်ယူခဲ့မယ်။ကိုယ်ကသူတစ်ပါးအိမ်ဟာပြည့်စုံအောင်လုပ်ခဲ့မယ်ဆိုရင်ပြန်တွေးရင်စိတ်ထဲမှာဝမ်းမြောက်ဝမ်းသာဖြစ်ပါအောင်။မဖြစ်ပါဘူးဗျာ။ဖြစ်ဘူး။ဒီကံဒီမှာကံကာမနဲ့ဂရိနိမိတ်အာယုံများထင်ခဲ့လို့ရှိရင်အဲ့ဒီကံတွေကိုပြည့်စုံလုံးကဖြစ်ခဲ့တဲ့ပါဝင်ဉာဏ်အခြေအနေဆိုတဲ့ဂတိနိမိတ်ကြီးကာမနိမိတ်ကြီးထင်လာခဲ့ရဆိုရင်နှလုံးမသားမရဖြစ်ဖို့ပဲခင်ဗျာဟုတ်တယ်နော်သာသနာတော်တွေဘက်အပိုင်းမှာလည်းပဲကိုယ့်ရဲ့ကိုချင်းသီလတွေဟာဖွင့်ပြီးဖြူအောင်မဖြည့်ချင်နိုင်ဘူးဆိုရင်တကယ်တရားအားထုတ်ပြီးကျူးကျူးဆန်းဆန်းအားထုတ်ပြီးဆိုတော့သီလရဲ့ကျိုးရဲ့ပျောက်တဲ့ပေါက်တဲ့ကြားတဲ့နေရာကိုသွားအရင်ပြုမိခဲ့ပြီဆိုရင်စိတ်နှလုံးမသားရခြင်းဆိုတာဖြစ်တတ်တယ်နော်ကိုယ်ကြီးတွေကဖြူစင်ခြင်းဟာသီလံအဝိဓိအဝိပရိသရထာယသီလဟာနှလုံးမသားရမှုမဖြစ်စေဖို့အတွက်ဖြစ်တယ်။အဲဒါဆိုသီလရှိမှစိတ်နှလုံးမသားရခြင်းဆိုတဲ့ဥစ္စာကဘုံကြီးကိုလုတ်ခင်းနားလည်တယ်နော်။အဝိပရိသရောပါမုဇ္ဇထာယဟောတိစိတ်နှလုံးမသားရမှုမဖြစ်ခြင်းဟာဘာအတွက်ဖြစ်လို့ဆိုတော့ပါမုဇ္ဇထာယနုနေရောပိတိတရုဏပိတိလို့ခေါ်တဲ့ပိတိအငြိစားကိုဖြစ်စေတယ်အဲ့ဒါလည်းနော်စိတ်နှလုံးမသားရမှုမရှိခြင်းဟာတတိယပြည့်စိတ်ထဲမှာရှင်းနေတဲ့ဟာနှုတ်ညံ့တဲ့ပီတိတရုဏပီတိကိုဖြစ်စေတယ်ပီတိအဲ့ဘာမောဇ္ဇာပီတိကိုပြန်ဖြစ်စေတယ်ပေါ့ပီတိကနေပြီးတော့ဒုက္ခကိုထပ်ဖြစ်စေတယ်အဲ့ဒီ process လေးခုကအစဉ်တိုင်းဖြစ်တယ်နောက်ဆုံးဒုက္ခကဘာဖြစ်စေတော့ဆိုဒုက္ခံတမာဒဋ္ဌာယဟောတိခန္ဓာကိုယ်မှာရှိတဲ့ဒုက္ခဟာတမာတိဖြစ်ဖို့အတွက်ဖြစ်တယ်ဆူရောကပရိသတ်ရေသီလဟာသမာဓိဖြစ်ဖို့အတွက်အခြေခံအကြောင်းလေးအဖြစ်နေနားလည်တယ်နော်မြတ်စွာဘုရားဟောတဲ့ဓမ္မစကားတွေကိုစင်ကြင်ကုန်နားလည်ဖို့ဘဝမှာတကယ်ချက်သုံးဖို့ဆိုတာသမာဓိမရှိဘဲနဲ့ဖြစ်နေပါမှာမဖြစ်ပါဘူးသမာဓိရှိဖို့အတွက်ဟာအခြေခံအဖြစ်သီလကလည်းပြည့်စုံခဲ့မှာဖြစ်တယ်ဟုတ်တယ်နော်ဒုတိယကလာပြီးတော့ပြောမယ်ပေါ့ငါအိမ်နှလုံးဆောင်နေတယ်သို့တော့အိမ်အိမ်ကငါအမိုးကိုကောင်းကောင်းကြီးဆောင်နေတယ်အောက်ခြေတွေကတော့ငါမဆောက်တော့ဘူးဆိုရင်အဲ့ဒီသကားဖြစ်နေသေးလားဖြစ်နေပါဘူးသမာဓိဓိဟုသောအမိုးကိုရရှိရင်သီလဓိဟုသောအခြေကိုဆောက်ခဲ့ရမယ်နားလည်တယ်နော်မှန်ပါဗျာဧကာယသောဘိခဝေယံမကောသတ္တနာဝိသုဒ္ဓိယဘိခဝေယံတော်များဝိသသတ္တအယံမကောဤလံသည်ဧကာယသောတကြောင်တဲသောလမ်းကြီးပါသည်တခုသေးသောလမ်းဆိုတာအဲ့ဒါပြောတာဖြတ်လမ်းမရှိဘူးဆိုတဲ့ဧကာယနာဆိုတဲ့အဓိပ္ပာယ်လည်းဒါကိုပြောတာဘုရားတို့ရဲ့အခြေခံအဖြစ်သီလကိုဖြည့်ခြင်းနဲ့ခြင်းအဖြစ်တမာတိကိုဖြစ်စေနားလည်ပြီနော်ဒီကြားမှာဆက်နေတဲ့ဝိသေသခြင်းကသီလဟာ
အဝိအဝိပရိသရာလို့ခေါ်တဲ့စိတ်နှလုံးမသားရအောင်မဖြစ်ခြင်းကိုဖြစ်စေတယ်။အဲ့ဒါကပါမောဇ္ဇကိုဖြစ်စေတယ်။ပါမောဇ္ဇကပီတိကိုဖြစ်စေတယ်။ပီတိကဒုက္ခကိုဖြစ်စေတယ်။ဒုက္ခကသမာဓိကိုဖြစ်စေတယ်။နားလည်တယ်နော်။သမာဓိတော့ယထာဘူတံပဇာနာတိ။ဘိခဝေယံတော်မြတ်ဝိရှိသတော်သမာဓိတော့သမာဓိရှိသောပုဂ္ဂိုလ်သည်ယထာဘူတံထုံတိုင်းမှန်စွာပဇာနာတိသိတတ်ပါ၏။သမာဓိရှိပြီဆိုရင်ဟုတ်တိုင်းမှန်စွာသိတယ်။ရတော့ပြောရဲခါဒီဝိပဿနာလမ်းကြောင်းလေးကိုသိဖို့အတွက်ကတမာတိရှိရမယ်။တမာတိရှိလို့ဘာလို့လိုရတော့တမာတိတော့ယနာဘုဒ္ဓံပဇာနာတိ။တမာတိရှိမှဟုတ်တိုင်းမှဆိုသိတယ်။အဲဒါဆိုပြိတ္တိတမာတိကျင့်တယ်ကမလိုဘူးလား။ဟုတ်ပါဘူး။အဲဒါဆိုဝိသုဒ္ဓိ9ပါးဟောဒီကျင့်တယ်တရားမောဂုဇ္ဇရောမြတ်ကြီးရဲ့ကောင်းစီတတ်တယ်ဆိုရင်ယထာ90ဥပမာတိုင်းဒုတိယယထာတွေ့ဟာတမာတိအတွေ့ဟုတ်တယ်နော်။ဟုတ်ပါဘူး။တိလနဲ့တမာတိဟာအဲ့လိုဆက်ဆက်ဘုန်းကြီးတို့ဒီတိလဆက်ကအဆင့်ကိုလွန်မြောက်ခဲ့ပြီလို့ဆိုကြပါစို့တိလတွေပြည်စုံအောင်ဖြည့်ချင်းခဲ့ပြီပြီယန္တိမှာဆိုယန္တိကလူတွေမှာလူတိကပြည်စုံပြီးပြီဆိုရင်တိလဝိသုဒ္ဓိဖြစ်ပြီတိလဝိသုဒ္ဓိဖြစ်ရင်စိတ်တဝိသုဒ္ဓိဒုတိယဇကန်ကဘာစိတ်ဘာဝိသုဒ္ဓိတော့စိတ်တဆိုတာစိတ်ပဲစိတ်တဆိုတာဘာလို့ဝိသုဒ္ဓိဆိုတာကစိတ်ကြီးပါစိတ်ဤစင်ကြင်တတုတ္တိယအရှင်နားလည်ပြီနော်စိတ်တွေဟာဘလို့စင်ကြင်တယ်လေဘုန်းကြီးတို့တွေမနေ့မိုးလေးကိုကျောင်းသားလေးကဒီထားပြီးတော့မျက်နှာသိပြီးတဲ့အချိန်ကစပြီးတော့သိစိတ်လို့ခေါ်တဲ့ဝီထိစိတ်လေးတွေဖြစ်တယ်သိစိတ်ကိုစိတ်စိတ်ပညာလောကနဲ့ပဲမြတ်စွာဘုရားဟောတဲ့အဘိဓမ္မာမှာဝီထိစိတ်လို့ခေါ်တယ်ဘယ်လိုခေါ်ရောသိစိတ်ပါဘုရားအဲ့ဒီအချိန်မှာကြာနေတဲ့ဘဝင်တွေကိုတော့မသိစိတ်ပေါ်အဲ့ဒါဝီထိမုတ်စိတ်လို့ခေါ်တယ်။ဘုန်းကြီးတို့တွေဟာစိတ်ဆဖြစ်ပြီးဆိုကြလေကနေပြီးတော့မျက်လုံးပိတ်ပြီးတော့ဝီထိမုတ်စိတ်လို့ခေါ်တဲ့ဘဝင်စိတ်ကြီးကြာတဲ့အချိန်ဒီကာလအတွင်းမှာအဲ့ဒီစိတ်ကြီးမှာ attachment ရှိတယ်။ဆွေးရပြီးတော့ကပ်နေတာရှိတယ်။ကိလေသာလို့ခေါ်တယ်။ဟုတ်တယ်နော်။မှန်ပါဘူး။အဲ့ဒီကိလေသာကိုဘုန်းကြီးတို့အဆင့်30နဲ့ခဏခွာလာလို့ရတယ်။နံပါတ်1ကကြတော့ဘုန်းကြီးတို့ဒီကာမောဇ္ဇကုသိုလ်တွေလုပ်တဲ့အချိန်မှာလည်းအဲ့ဒီကိလေသာခဏခွာလို့ရတယ်။ဆိုကြပါစို့။တန်ဖိုးတွေလဲတယ်၊တပည့်စီတွေလဲတယ်ဟုတ်တယ်နော်။အဲ့လိုလုပ်နေတဲ့အချိန်မှာဝေယဝစ္စလုပ်တဲ့ကုသိုလ်၊ဘယစီတွေတည်တယ်အဲ့ဒီကုသိုလ်ကာမောဇ္ဇကုသိုလ်ဖြစ်နေတဲ့အချိန်မှာအကုသိုလ်ဈာမဝင်တဲ့ကာလမှာကိလေသာခဏခွာတယ်ပေါ့။သို့တော်လည်းလည်းအဲ့ဒီကုသိုလ်စိတ်မရှိတော့ဘူးဆိုရင်အကုသိုလ်ပြန်ဖြစ်တာပေါ့။ဒါရှိတယ်နော်။နောက်တစ်မျိုးစိတ်ဓာတ်ဝိတ္တိဘလို့စိတ်စင်ကြယ်လို့ရတော့ဆိုရင်အာရမဏတတိတမာတိကိုဖြစ်စေဖြတ်လေဝင်လေကိုဖြစ်စေသုံးဖို့ဘိုင်းကဖောင်းတာပိန်တာကိုဖြစ်စေခန္ဓာကိုဆံပွားဆံပြားကနေခြေပွားဒီတလံများရှိတဲ့ခန္ဓာကိုယ်မှာရှိတဲ့ယုတ်တရမသင်္ကာရတွေရှုစင်ကျင်တဲ့အခါမှာဖြစ်စေအဲ့ဒီတရားတွေကိုကြိုးစားပြီးအားထုတ်နေတဲ့အချိန်ဘုန်းကြီးတို့ကိလေသာကွာနေတဲ့အချိန်လေးရှိတယ်နားလည်တယ်နော်အဲ့ဒါဆိုတော့ဘုန်းကြီးတို့စိတ်တဝိတ္တိသခန်းမှာတမာတိဖြစ်နေတဲ့အချိန်ကိလေသာကွာတယ်ပေါ့အဲ့ဒီမှာတမာတိကလည်းပဲခေါင်းကြီးတို့တုံးပြူတော့ရှိတယ်ခဏိကတမာတိဆိုတာရှိခဏိကတမာတိကခေါင်းကြီးတို့ဘယ်ချိန်အာကုလို့ရတော့ဆိုဝိပဿနာယာနိကပုဂ္ဂိုလ်တမထကမ္မဋ္ဌာန်းတွေကိုမကျိုးစားတော့တမထကမ္မဋ္ဌာန်းဆိုတာကဇံရနိုင်တဲ့ကမ္မဋ္ဌာန်းတွေကိုမကျိုးစားပဲနဲ့ဝိပဿနာသက်သက်နဲ့နိဗ္ဗာန်သံဃာကိုသွားခြင်းတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီပုဂ္ဂိုလ်တွေကဆံကြားကနေခြေဝါးကြည့်ရှိနေတဲ့ယုတ်တဲ့ဓမ္မသင်္ကာရတွေကိုဝိပဿနာသင်ရှုပြီးတော့ဘဝတို့ရောက်ပြီးလမ်းကြောင်းကိုတက်ကြတဲ့ပုဂ္ဂိုလ်တွေပေါ့အဲဒီပုဂ္ဂိုလ်တွေကခဏိကသမာဓိကိုအာကိုပြီးတော့သွားကြတယ်အဲဒီပုဂ္ဂိုလ်တွေရဲ့တဏ္ဍာမှာဖြစ်နေတဲ့ခဏိကသမာဓိကစိတ်တဝိသုဒ္ဓိပဲစိတ်ရဲ့ကိလေသာတို့ကကွာနေတဲ့အခြေအနေနားလည်တယ်နော်မှန်ပါဗျာအဲလိုဝိပဿနာယာနိကပုဂ္ဂိုလ်မဟုတ်ဘဲနဲ့ဘုန်းကြီးတို့သဘောကျတယ်တမထယာနိကပုဂ္ဂိုလ်ဆိုတာရှိတယ်တမထယာနိကပုဂ္ဂိုလ်ဆိုတာကလောဘီဇံတွေကိုရအောင်ကြိုးစားတယ်လောဘိသမာဓိကိုရအောင်ကြိုးစားတဲ့ပုဂ္ဂိုလ်တွေဟာဇံကိုရသွားလို့ရှိရင်အဲ့ဒါအပ္ပနာသမာဓိလို့ခေါ်တယ်။ဇံမရဘဲနဲ့ဇံရဲ့အရှိတားကိုရောက်တဲ့ပုဂ္ဂိုလ်ဟာဥပ္ပဇ္ဇသမာဓိလို့ခေါ်တယ်။အဲ့တော့ဒီနေရာမှာဝိပဿနာစကားလုံးလေးနည်းနည်းများတော့လည်းတော့လောလောလေးမှတ်ထားဖို့ကအချို့ချို့သောပုဂ္ဂိုလ်တွေဟာဇံတရားတွေကိုမကြိုးစားဘဲနဲ့ဝိပဿနာကိုတိုက်ရိုက်သွားတဲ့ပုဂ္ဂိုလ်တွေမှာဖြစ်တတ်တဲ့သမာဓိဟာစိတ်တဝိသုဒ္ဓိစိတ်ရဲ့ကိလေသာတို့မှာဆင်ခြင်ခြင်းအလိုမောဘာနဲ့ဇန်တရားတွေကိုကြိုးစားတဲ့ပုံပေါ်လေးဟာသူရှိမှဇန်တရားဖြစ်နေတဲ့အချိန်စိတ်ဟာကိလေသာတို့မှဖွေးဖွေးဖြူပြီးကျင်းပွားတဲ့အတွက်
အဲ့ဒါလည်းပဲစိတ်တဝိသုဒ္ဓိစိတ်ရဲ့စင်ကြယ်ခြင်းကိုခေါ်တယ်နားလည်သလားမှန်ပါဗျာအနောက်နိုင်ငံတွေမှာအေဒီဇန်ဆိုတာရှိတယ်ဘာသာမေ့ပေါ့ဘယ်ဘာသာမှမရှိဘူးသူတို့တွေကတွေးတာရိုးရိုးရှင်းရှင်းလေးအတိတ်ဘဝလည်းမရှိဘူးအနာဂတ်ဘဝလည်းမရှိဘူးအတိတ်ဘဝအနာဂတ်ဘဝတွေမရှိဘူးလူဆိုတာသိရင်ပြာဖြစ်တယ်ပေါ့နော်အဲ့လိုပဲတွေးနေကြတော့သူတို့ရဲ့စိတ်တွေကိုဘယ်လိုစင်ကြယ်အောင်ထားသလဲ Newsesအာငါတို့စိတ်ကြည့်တဲ့အချိန်တစ်ချိန်ချင်းနားထောင်လိုက်တယ်အဲ့ဒါစိတ်ကြည်တင်သွားတာပဲငါတို့လုပ်ချင်တဲ့အလုပ်လေးတစ်ခုငါတို့လုပ်လိုက်ရတယ်ဥယျာဉ်ဆိုင်ချင်တာပဲဖြစ်ပါဖြစ်ဒါစိတ်တဝိသုဒ္ဓိပဲသူတို့ထင်တာပေါ့နော်ဘုန်းကြီးတို့အမိဓမ္မာနယ်ပယ်မှာမြတ်စွာဘုရားဟောခဲ့တဲ့ဟောဒီလမ်းကြောင်းကြီးပေါ့ပရိသတ်သမုပ္ပါဒ်လမ်းကြောင်းကြီးရဲ့ထွက်လမ်းမှာရှင်းပြထားတဲ့စိတ်တဝိသုဒ္ဓိဆိုရင်ရှင်းရှင်းကိုယ့်ရဲ့စိတ်ကိုကိလေသာတွေရည်ဝေးအောင်ခွာပြီးနေတာစိတ်တဝိသုဒ္ဓိဟုတ်တယ်နော်နေတဲ့ခွာလို့ရတာဆိုတော့ယောဂဝဆရာပုဂ္ဂိုလ်တွေနေတဲ့ရင်ခွာလို့မရမလို့သမာဓိရှိမှအဲ့ဒီကိလေသာကွာမယ်လေဟုတ်တယ်နော်အဲ့ဒါဆိုတော့ယောဂဝဆရာပုဂ္ဂိုလ်တွေယောဂီတွေသမာဓိဖြစ်အောင်ကြိုးစားနေခြင်းဟာစိတ်တဝိသုဒ္ဓိဖြစ်အောင်ကြိုးစားဟုတ်တယ်နော်စိတ်မှာကိလေသာအညစ်အကြေးတွေခွာပြစ်လိုက်တာနားလည်ပြီနော်အဲ့ဒါစိတ်တဝိသုဒ္ဓိအစိတ်ထဲမှာသမာဓိကင်းတွဲပြီးတော့သမာဓိရှိပြီဆိုပြည့်တယ်ထင်ရှားတဲ့ဥပမာကလေရင်နဲ့အရာမှာထွန်းထားတဲ့စီမီတိုင်လေးတွေပဲစီမီတိုင်ကကိလေသာလေးတွေတိုက်တဲ့အရာမှာထွန်းထားဖြတ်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 လုံနေတာမလားမှန်ပါဘူးလိုချင်တဲ့လောဘတွေရှိနေခန္ဓာကိုယ်ညင်ညင်လေးနေလို့ရသေးလားဆက်ကတ်ကိုလူပြီးပြရတယ်လေဟုတ်တယ်မလားအခုစိတ်ဓာတ်ဝိသုဒ္ဓိရှိပြီကိုယ်စိတ်ထဲမှာသမာဓိနဲ့ထိတ်ကန်းနိုင်ပြီဆိုရင်ကိလေသာတွေကိုခိုက်တဲ့အပြစ်တော်လည်းကောင်းဇာအပြစ်တော်လည်းကောင်းခွာထားနိုင်ပြီဆိုရင်အဲဒီယောဂဝဆရာပုဂ္ဂိုလ်ရဲ့တန်ခမ်းမှာကာမဂုဏ်ကိလေသာတွေအကုသိုလ်တွေခဏကွာနေတဲ့အတွက်စိတ်ရဲ့စင်ကြယ်ခြင်းကဖြစ်တယ်အဲ့တော့ကိုပြိဿဘတ်ခေါ်လို့စိတ်ကဝိသုဒ္ဓိနားလည်ပြီနော်အဲ့ဒါဆိုဘုန်းကြီးတို့နိဗ္ဗာန်ကိုသွားတဲ့ခရီးသောကပရိဒီဝတွေချုပ်ငင်းတဲ့ခရီးညာယတအဓိကမှာယအရိယမဉ္ဇဉ်ကိုရဖို့ခရီးနိဗ္ဗာန်တသစ္စကရိယာယနိဗ္ဗာန်ကိုမျက်မှောက်ပြုဖို့ခရီးကခြေလမ်းနဲ့ဆင့်ရှိတယ်။ဒီသီလဝိသုဒ္ဓိသီလတွေစင်ကြောင်ကျိုးစားဟုတ်တယ်မလား။မှန်ပါပါ။ဒီစိတ်တော်ဝိသုဒ္ဓိစိတ်ရဲ့စင်ကြယ်မှုကိုရအောင်ကျိုးစား။စိတ်ရဲ့စင်ကြယ်မှုဆိုတာကျိုးကျိုးစားစားဇန်တရားတွေကိုရအောင်ကျိုးစားရမယ်။ဝိပဿနာယတိကပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုတော့သံဖြာကနေခြေဘောအတိပါဠိလိုပြောရင်ဣမသမိမတတတမတိကလိဝရိဩဒံဗရဒရာအဒောကိတမတကဩဒံဗရဒနာအဒောကိတမတကစံဖြာကံခြေဘွားတိရောက်တဲ့ခန္ဓာကိုဝိပဿနာတင်ပြီးတော့ရှုအဲ့ဒါများများရှုပြီးကိလေသာများများကွာလို့ဒါမျိုးပြောတာအဲ့ဒါစိတ်တဝိသုဒ္ဓိဒီလာနဲ့ဆင်ကြပါပြီရှင်ဗျာစိတ်တည်နေပြီကိလေသာကနေအခိုက်အတန့်ခွာထားလို့ရပါပြီဗျာဆိုတတိယလာတဲ့ဝိသုဒ္ဓိကပရိသတ်ရေဒိဋ္ဌိဝိသုဒ္ဓိပါတယ်လို့ဒိဋ္ဌိဝိသုဒ္ဓိပါဗျာဒိဋ္ဌိဆိုဒီမှာမြန်မာကနားလည်တဲ့ဒိဋ္ဌိနဲ့မြတ်စွာဘုရားဟောတဲ့ဒိဋ္ဌိတွေကလည်းလည်းလည်းကွာသေးတယ်။ဒိဋ္ဌိဆိုတာတိုင်းရဲ့ဘာသာပြန်ရင်အယူတွေ။ဒိဋ္ဌိဆိုတာဘာလို့အယူပါဗျာ။အယူအဆ။ဝိသုဒ္ဓိဆိုတာကစင်ကြယ်။အယူအဆရဲ့စင်ကြယ်ခြင်းမျိုးတွေ။အဲဒါဆိုမြန်မာလိုပြောဒီကောင်ဒိဋ္ဌိကြီးဝေးဆိုတာကမြတ်စွာဘုရားရဲ့မြတ်စွာဘုရားဟောခဲ့တဲ့ဟောဒီမိုက်ကြီးရှင်မလမ်းကြောင်းကြီးမှာတပါအချားသောလမ်းကြောင်းကိုလိုက်ရတဲ့ပုံစံတွေကိုမြန်မာတွေကယူဆလိုက်တယ်ဟုတ်တယ်မလားမှန်ပါဗျာမြတ်စွာဘုရားလက်ထက်ကမြတ်စွာဘုရားနဲ့ဇင်းပြန်မြတ်စွာဘုရားရဲ့အသက်နည်းနည်းကြီးတဲ့ဒိဋ္ဌိဆရာကြီး6ယောက်ဆိုတာအကြောင်းလားရှိတယ်နော်ပုရဏကသဘာဝနိဂန္ဓအနာတဘုဒ္ဓအဇိတကအေသကမလားလို့ပဂုဏကိစ္ဆာယနာလို့အဲ့ဒီပုံစံတွေကအလုံးဉဏ်ထက်တဲ့ဇံပင်ရင်ရရထားတဲ့ပုံစံကြီးသူတို့လည်းပဲလမ်းကြောင်းတွေမှာပြီးတော့သူတို့ကသူတို့ဖျားလို့ဝန်ခံပြီးတော့နေနေကြတယ်ပေါ့အဲ့ဒီပုဂ္ဂိုလ်ကြီးတွေကိုလည်းမြန်မာတွေမှာဘယ်လိုခေါ်လို့ဒိဋ္ဌိမခေါ်ဘူးလားခေါ်ပါတယ်ခေါ်ပါလေဒီနေရာမှာဒိဋ္ဌိဝိသုဒ္ဓိဆိုတဲ့စကားလုံးမှာပါတဲ့ဒိဋ္ဌိဆိုတာကတော့အယူအဆင်ပြေခြင်းကိုပြောတာနားလည်တယ်နော်ဟုတ်ပါဘူးဟောပြန်တဲ့ဘိက္ခာအယူကိုခေါ်တဲ့ဒိဋ္ဌိမျိုးမဟုတ်တခါတည်းမှာအဲ့ဒါတွေးပြီးတော့မှားနေတယ်နာလေနော်ဒိဋ္ဌိဝိသုဒ္ဓိအယူရဲ့စင်ကြယ်ခြင်းကံတရှိဒီနေရာမှာလေတော့ဘုန်းကြီးနည်းနည်းကြည့်ကြည့်ပြောပြဒီနေ့တရားနာတဲ့ပရိသတ်ကောင်းသူတော်ကောင်းတွေယောဂဝဆရာပုဂ္ဂိုလ်တွေဓမ္မစကြာယူဘူးလေမလားယူပါရဲ့ဗျာဓမ္မစကြာကိုမြတ်စွာဘုရားကဘယ်တော့ဟောလို့ဒီတော့ပစ္စဝကိနာဟုဘေဇာနာဟုဘောဇုလ
ာပြင်းကြီးချင်းတရားကိုဟောတယ်ဣတိပဒနာပြီးကြတော့ဟောတယ်ဟုတ်တယ်မလားဓမ္မစကြာနာတဲ့ပုဂ္ဂိုလ်တွေကဘယ်သူတွေတော့ဘုရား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 တရားဥနာရတဲ့ပုဂ္ဂိုလ်၅ဦးပေါ့နော်မှန်ပါဗျာအကုန်လုံးချက်ချင်းဉာဏ်ကဖြစ်တာတော့မဟုတ်ဘူးပရမဂုဏ်ဉာဏ်ကသောတာပတိမိတ်ဆိုင်တာကအရှင်ကုန်ပြီဟုတ်တယ်မလားအိမသမိဝေယကရဏတော်နေပညာမနေအယသမဏကုဏ္ဏညတဝိဇဇံဝိဒမနဓမ္မစက္ခုဥဒ္ဒပါတိအရှင်ကုဏ္ဏညာဓမ္မစက္ခုဖြစ်ပြီတရားမြတ်လို့ဟာပွင့်တော်ပြီဒါပြောတာလေရှင်ကုန်ဉ္ဇာဤတရားမြတ်လို့ပွင့်သွားပြီဓမ္မဆက်ကိုဖြစ်ပြီဆိုတာသောတာပတိမြတ်ဆက်တယ်။ဘုရားကိုယ်တော်မြတ်ကဝါသလုံးတော့အညာတိဝါသဘောကုန်ဉ္ဇောအညာတိဝါသဘောကုန်ဉ္ဇောတိကုန်ဉ္ဇာဤတော့သိသွားပြီပဲတရားမြတ်လို့ပွင့်သွားပြီပဲဆိုပြီးပြောတာ။လောလောပြောတော့ပြိဿယဝါသလာပြီကျော်၅ရက်အထိတပါးချင်းဒီတပါးချင်းဒီအကုန်လုံးအဲ့ဒီဓမ္မဆက်ကဘောဓနာသောတာကြီးနာပြီးတဲ့နောက်အဲ့ဒီဓမ္မစကားဘုဒ္ဓနာသုတ်တန်ကြီးရဲ့နောက်မှာတွေ့ရပြီးတော့နောက်လာသုတ်တန်တခုပါသေးတယ်။ဘယ်တော့လုံးဆိုရင်အနာတလက္ခဏာသုတ်မေရောကြီးတို့ပဲသွက်တယ်နော်။အနာတလက္ခဏာသုတ်သိပြီးသားပဲ။အဲ့ဒါဆိုတော့ပရိသတ်ရအနာတလက္ခဏာသုတ်တန်ထဲမှာဘုရားသဘောကျတဲ့စကားလေးတခုပေါ့လေ။ယံကိစီရူပံအတိဒါနာဂတပိစုပန္နံဧဇဒံဝဘိဒံဝဩလာရိကံဝသုကုမံဝါဟိနဝါပရိဒဝါယံတူရိသံတိကေဝဟုတ်တယ်နော်ရှေခေါဏိညာတို့၅ပါးယန္တာဖြစ်သွားတာဟောဒီစကလုံးလေးတွေနဲ့ယန္တာဖြစ်သွားတာမေဃဝေယံတော်မြတ်ဝိစ္စတတို့ဣဇတ်အတိဒါနာဂတပိစုပန္နံအတိတ်ပိစုပန္အနာဂတ်လည်းဖြစ်ကြကုန်သောဟိနဝါပရိဒဝါဟိနဝါယုတ်ညာတိလည်းဖြစ်သောပရိဒဝါမြတ်တိလည်းဖြစ်သောဒုက္ခမဝါဩလာရိကံဝါဒုက္ခမဝါနုညံသိမ်ဝေတိလည်းဖြစ်သောဩလာရိကံဝါယုတ်ရင်ချမ်းသာတိလည်းဖြစ်သောယံလူရိယေဝလူရိဝတ္တဏိအဝိဓုရိအနိမာရှိတဲ့ယုတ်ရိအဝိမာရှိတဲ့ယုတ်ရိယုတ်မှန်တဲ့များကိုရှုကြည့်ဘလို့ယုတ်ရိလုံးဆိုရင်ခုနကအတိတ်ပိစုံပါအနာဂတ်မှာရှိသောဟိနဝပရိတဝါယုတ်ညံ့တဲ့ယုတ်ပဲဖြစ်ဖြစ်မြင့်မြတ်တဲ့ယုတ်ပဲဖြစ်ဖြစ်ဒူရီတန်ဒီနီးတဲ့ရုပ်ပဲဖြစ်ဖြစ်ဝေးတဲ့ရုပ်ပဲဖြစ်ဖြစ်ဒီနေရာမှာဘုန်းကြီးမှားခဲ့တာတခုနီးတဲ့ရုပ်ဆိုတော့ကကိုယ့်အရှိမတရားထိုင်နေတဲ့ကိုတော်ရဲ့ရုပ်ကိုဆိုလိုတာမဟုတ်ကိုတရားထုတ်တဲ့ဝိပဿနာဉာဏ်ဖြစ်အာယုံပြုလို့ရတဲ့ရုပ်ကနီးတဲ့ရုပ်လေကိုကအာယုံပြုလို့မရတဲ့ရုပ်ကဝေးတဲ့ရုပ်လေဟုတ်တယ်နော်တခါတရံမှာကိုနီးတာမှရှိလို့နီးတဲ့ရုပ်ကိုအဝေးမှရှိလို့ဝေးတဲ့ရုပ်အဲ့လိုဆိုလိုတာမဟုတ်ဘူးနော်ကိုယ့်ရဲ့ဝိပဿနာဉာဏ်နဲ့အာယုပြုလို့ရတယ်၊သိသိလို့ရတယ်၊ယုံပါနေတဲ့ယုံမျိုးကိုနားလည်တယ်နော်။အဲ့ဒါဆိုတော့ဘုန်းကြီးတို့တွေဆိုကြပါဆိုဝိပဿနာတရားကိုကျူးကျူးဆဆတကယ်အထုတ်ကြတယ်။အထုတ်ကြတဲ့အခါမှာဘုန်းကြီးတို့စံပြားကနေခြေခွားကြီးရှိတဲ့ယုံနာဓမ္မသင်္ခါရတွေအကုန်ရှုရှုပြီးတော့အစိမ့်စိမ့်ရှုတဲ့အခါမှာပရမဂုခန္ဓာကိုယ်ရဲ့အစိမ့်ပိုင်း32ခုထာတာကိုသွားပြီးတော့မြင်အဲ့တော့လေဘုရားကိုယ်တော်မြတ်ကနွားသက်သမားဥပမာနဲ့ပြည်အလွန်ကျွမ်းကျင်တဲ့နွားသက်သမားဖြစ်စေသူ့ရဲ့တပည့်ဖြစ်စေနွားကိုဆွဲပြီးတော့တတ်ပြီးတော့အပိုင်းမှပိုင်းလိုက်တယ်ပိုင်းလိုက်တဲ့အခါမှာအဲ့ဒီဆရာတပည့်တယောက်ရဲ့တင်ညာလေးမှာပြင်းပါလို့တင်ညာပါပါတင်ညာဆိုတော့မှတ်ထားတဲ့အမှတ်ဟုတ်တယ်နော်မှန်ပါဗျာအဲ့ဒီဆရာတပည့်တယောက်ရဲ့အမှတ်ချက်မှာနွားဒီဥသောတင်ညာပြောက်ပြီးတော့အသားဖြစ်ဆိုတဲ့တင်ညာဟာဖြစ်တယ်ပြိဿယမဖြစ်ဘူးလားဆွေတော်လုံးကတော့ဘာပေါ့အပိုင်းမင်းပိုင်းလိုက်တော့ဘာဖြစ်သွားလို့အဲအသားလုံးဖြစ်သွားအဲ့ဒီသိဉာဏ်ဖြစ်တယ်။ဆံပြားကနေချိန်ွားပြီးဝိပဿနာတည်းရှုလိုက်တဲ့အခါမှာလေဘုရားတို့ခန္ဓာကိုယ်ရဲ့အစိတ်ပိုင်း32ခုကဉာဏ်ထဲမှာလာပြီးတော့ထင်တတ်တယ်။ဘုန်းကြီးဆိုရင်အဆုံးကစားပြီးတော့ထင်တယ်။အဆုံးကြီးလုံးလုံးရောရောဖြစ်နေတာကိုစိတ်ကြရတောင်းမှာသိလိုက်ရတယ်။သိတဲ့အခါမှာကြောက်တယ်ပေါ့ဒီလိုဖြစ်တာမျိုးကမဖြစ်စေချင်ဘူးအဲဒီတော့ကနဝသုံးပါးပဲရပြီးတော့ကြောက်တာအဲ့ဆိုတော့ပရိသတ်ရဲ့32ခုထာတာမဟုတ်ဘူးသီတာလောမနခာတန္တာတသောမန္တနာလူအတိအတိမင်းသာဟုတ်တယ်နော်ခန္ဓာကိုယ်ရဲ့32ခုထာတာဆိုတာအဲ့ဒါအလို့ကြည့်ရတဲ့စာရင်းမဟုတ်ဘူးကိုယ့်ရဲ့ခန္ဓာကိုယ်တဏှာများရှိတဲ့ဟောဒီခန္ဓာကိုယ်မှာဗ
ခေါင်းကညီခြေတော့ဒီအကုန်လုံးဝိပဿနာသင်ရှုတဲ့အခါမှာသိလာရတဲ့အစိပ်ပိုင်း32မျိုးဟုတ်တယ်နော်ဇဝင်ကတဘုံဘုံအရေးကညီခွာပြီးတဘုံဘုံခြေတဲ့က30ကိုခွာပြီးတော့တဘုံဘုံသွား36အကုန်ချုပ်ပြီးတဘုံဘုံအဲ့ဒီအထင်းမှာခုတရားဟောတဲ့ဆရာတော်ပန်လင်ဆရာတော်ဥသုမနဆိုတဲ့ပညာပျောက်သွားတယ်ဘာပေါ်လာတော့ဆိုတာအစိပ်ပိုင်း32ခုပဲရှိတယ်နားလည်တယ်နော်အစိပ်ပိုင်း32ခုဘုရားကောင်းကအည်တိုင်းချုပ်ပြီးပုံတာသွားတွေချုပ်ပြီးပုံတာအည်လူဤဝါတွေချုပ်ပုံတာနာယိုးတွေအယိုးတွေ300ကျော်ချုပ်ပြီးတော့ပုံတာတော့အထဲမှာရှိတဲ့စီခဲမြေရဲ့စီကြီးတွေနတ်အစည်းချင်းနဲ့အည်ရရှိတာတွေချုပ်ပုံတာပင်လင်းဆရာတော်ဆိုရှာလို့ရလေးပါမရတော့ဘူးနွားသီးသောတင်ညာပြောင်းပြီးအသာသိတင်ညာဖြစ်တယ်ဝိပဿနာသင်ရှုတဲ့အခါမှာခန္ဓာကိုယ်ရဲ့အစိတ်ပိုင်း32ခုကလာပြီးတော့ထင်အဲ့ဒီ32ခုတည်းကမှဘုန်းကြီးတော်ထပ်ပြီးတော့ဝိပဿနာကျူးကျူးဆဆရှုလို့ရှင်တခုတခုညီနေရအစိမ့်ပိုင်းတွေထဲမှာပြိစီသာရုပ်ဆိုတာရှိကလစီတခုနဲ့တခုချားပြီးတဲ့ရုပ်လေလက်တချောင်းကိုဘုန်းကြီးကအဲ့ဒီကြားထဲမှာကြားလေးပေါ်မလာဘူးလားပေါ်ပါဘူးခန္ဓာကိုယ်မှာရှိတဲ့ရုပ်အမုံလေးတွေအတွဲလေးတွေကြားထဲမှာလည်းရုပ်အမုံတစ်ခုကိုခွဲပြီးတဲ့ကလစီခွဲရှိပြိစီသာရုပ်လို့ခေါ်တယ်အဲ့ဒီကြားလေးကိုရှာနေပြီဆိုရင်အဲ့ဒီရုပ်ထဲမှာရှိတဲ့ဓာတ်ကြီးလေးပါတွေ့ခေါ်တော့ကပထဝီမာရီပြော့တယ်ကျန်းတယ်လေးတယ်ချော့တယ်ပေါ်တယ်အဲ့ဒါလေအကုန်ပထဝီသွားကြည့်လေခန္ဓာကိုယ်မှာရှိတဲ့သွားအယုနှစ်ခုပုတ်ကြည့်တယ်မမှားဘူးလားပထဝီဘောဟုတ်တယ်မလားအဲဝန်းသွားတယ်အရင်ထက်လေအောက်စီးကြတယ်အာဘောတံဘောဟုတ်တယ်မလားဖြားလာပြီခန္ဓာကိုယ်မှာရှိတဲ့အမှုချင်းကတရားနဲ့တရားသုံးများတော့ဒီဇောကတိချက်ပြီပေါ့ဟုတ်တယ်မလားခန္ဓာကိုယ်မှာရှိတဲ့ရှောက်တဲ့သွေးတွေဥဒိကမသွေးအရောကမသွေး6မျိုးတော့ရှိတယ်အဲ့ဒီ6မျိုးဟာသွားတဲ့နေရမသွားဘူးလေချုပ်သွားပြီဆိုရင်ချက်ချင်းဒုက္ခမရောက်ဘူးလားရောက်ပြီအဲ့ဒါဆိုတော့ပရိသတ်ရဲ့အသေးစိတ်ပါခန္ဓာကိုယ်မှာရှိတဲ့အစိတ်ပိုင်း32ခုထဲမှာရှိတဲ့ဓာတ်ကြီးလေးပါသွားရှာတယ်ပေါ့နားလည်တယ်နော်ခန္ဓာကပထဝီခန္ဓာကအာဘောဓာတ်ကတိဇောဓာတ်ကဝါယောအသေးစိတ်သိသွားပြီဆိုရင်ဟောဒီခန္ဓာကိုယ်မှာရှိတဲ့ရုပ်အမုံလေးတွေတစ်ခုချင်းတစ်ခုရှုရင်းနဲ့ပရိသတ်ကြီးအနန္တလက္ခဏာသုတ်ထဲမှာဟောတဲ့အတိုင်းနဲ့ယံကင်းစီရူပံသီလနာကတံပြစုပ္ပန္နံဣဇ္ဇဓမ္မဗိဓမ္မဝါချုပ်ပြောလိုက်တော့ယုတ်ဒီအတိတ်ပြည့်တဲ့ယုတ်ဒီကိုလည်းပြန်ရှုပြီးတော့သိင်းကြည့်ပေါ့သိင်းနေဆိုတာဘာမှစကားနဲ့ပြောတာညာနဲ့ပိုင်းခြားတာလို့ပြောတယ်ဘယ်လိုပြောတော့ကိုယ့်ရဲ့ဝိပဿနာညာနဲ့အဲ့ဒီယုတ်ဒီကိုပြန်ပြီးပိုင်းစစ်လိုက်တဲ့အခါမှာပရိသတ်ကြီးတစ်ဆင့်ပြီးတစ်ဆင့်သိတယ်အခုဘုန်းကြီး38နဲ့နေ့30ကဥသုမနရဲ့ယုတ်ဒီပြန်သိရတယ်နေနေစေရံဖြစ်စားတော့မှယုတ်ပြီးပြန်သိရတယ်။ဆက်ရှင်နေကိုရင်ဝတ်တော့မှယုတ်ပြီးပြန်သိရတယ်။ငယ်အဲ့ဒီယုတ်တွေအကုန်ဝိပဿနာဉာဏ်နဲ့ပြန်သိပြီးတော့အသိပြည့်တဲ့ယုတ်တွေသိတဲ့အခါမှာနောက်ဆုံးတော့အမိတဲ့ချိန်မှာငါတို့တွေမလုံနေခဲ့တဲ့ဝိပဿနာဉာဏ်နဲ့ဖော်သိရတယ်။နောက်ဆုံးတော့ပြည့်တဲ့အမိရဲ့နှုတ်ဆုတ်တော့ကနှွေးပြီးတော့ခြူတဲ့အရာတွေပြန်အာယုပြီးတော့သိ။နောက်ဆုံးတော့ပြည့်တဲ့အမိပိုက်ထဲမှာအမေရဲ့သက်အိမ်ညီလေးရှိအဲ့ဒီသက်အိမ်ညီလေးမှာဘဝကတ်တွေးပြီးတော့ယုတ်ကလကြီး3စီပဲရှိတဲ့ဘဝယုတ်ကလဗရစီ3စီပါဗျာကာယတတကလရဲ့ဘဝတတကလရဲ့ဝိထုတတကလမိမယောက်ျားကိုဖြစ်စေတတ်တဲ့ဘဝတတကလနှလုံးသားကိုဖြစ်စေတတ်တဲ့ဝိထုတတကလခန္ဓာကိုယ်ကြီးကိုဖြစ်စေတတ်တဲ့ကာယတတကလအဲ့ဒီကလစီ3စီလေးနဲ့အရေးကြီးလေးမုံမုံလေးဘဝနဲ့အမေပိုက်တဲ့ခိုးကပ်ပြီးနေရတဲ့ယုတ်နော်ဒီနေ့အသက်38နှစ်ပြည့်ချာလို့ဆိုတဲ့ယုတ်ကအဲ့ဒီကလစီ3စီနဲ့စားခဲ့တာဟုတ်တယ်နော်မှန်ပါဗျာအမေရဲ့တည်းအင်းကကပ်ပြီးတော့နေရတဲ့ဘဝအဲ့ဒီမှာပရိသတ်ရဲ့ဝိပဿနာဉာဏ်မြင့်လာပြီဆိုရင်ဘုန်းကြီးတို့တွေမှာစိတ်ရဲ့ဖြစ်စဉ်ကဘာသဘောတရားရှိလို့ဆိုရင်တသမိန်ဒီလို့ဒီသတ္တမတ္တနန္ဒရမေဝတဏ္ဍမီတို့သုတိစိတ်ဤနည်းတို့ချုပ်ပြီးရှိတော်တဏ္ဍနန္ဒရမေဝတို့သုတိစိတ်အချာမဲလိုက်တာတည်းတရဝတစ်ခုဟာဟောဒီဘဝမှာဖြစ်ခဲ့တဲ့ယုံနယ်လမသင်္ကာရီဖြစ်ပြီးတော့အဲ့ဒီဘဝရဲ့နောက်ဆုံးသောစိတ်ရှိတယ်။အဲ့ဒီစိတ်ကိုပရိသတ်ဘာခေါ်လို့ဆိုသုတိစိတ်ဘာခေါ်လို့သုတိစိတ်ပါဗျာ။အဲ့ဒီသုတိစိတ်ကဘဝမှာနောက်ဆုံးဖြစ်ပြီးချုပ်ပြီးဆိုတာနဲ့ဘာကာလမှာမချားပဲနဲ့ဖြစ်တာပဋိသင်္ကေစိတ်ပါစိတ်ကတော့အဲ့ဒါသန္တာဆက်ရဲ့ဆက်ဝင်တခုအစိမ့်ပိုင်းသုတိစိတ်ချုပ်ပြီးပြီဆိုတာနဲ့တတ္တနန္တရမေဝပရိသဏိသင်္ကနာမန္တန်ပရိသဏိစိတ်ကဖြစ်တယ်
အဲ့ဒါဆိုပြိတ္တစဉ်းစားတော့သုတိတိချုပ်ဤအခြားမယ်အနန္တရပစ္စည်းတက်ဘယ်နဲ့ညွတ်တယ်မလားအနန္တရဆိုတာအခြားမယ်သုတိတိချုပ်တာရဲ့အခြားမယ်မှာပြိတ္တန်ရဲ့စိတ်ကတန့်ဖြစ်တာအဲ့ဒါဆိုတော့ပြိတ္တိအိမ်မှာခொနည်းရဲ့ဒီသေးလားမေးပါဘူးဘုရားသို့တော်လည်းပဲရဲ့လေကတော့လုံးလိုက်အောင်မှာဟုတ်တယ်မလားမြန်မာလူမျိုးတွေလေမြတ်စွာဘုရားဟောတဲ့ဝိပဿနာတရားတကယ်ကျိုးစားအားထုတ်ပြီးတော့သုတိဝိပရိသတ်နဲ့တန်းပြတယ်ဆိုတာသိရင်အဲ့ဒီဆိုရင်ရှိပါမလားရှိပါဘူးအဲ့တော့ဘုန်းကြီးပြောချင်တာကဘာလို့ဆိုရင်အတိတ်ဖြစ်တဲ့ယုတ်တွေအနာဂတ်လက္ခဏာသုတ္တရာညွန်ကြားတဲ့အတိုင်းဝိပဿနာတကယ်ရှုနိုင်ခဲ့တယ်ဆိုရင်ကိုယ့်ရဲ့အမေရဲ့မအိမ်ထဲမှာကပ်နေတဲ့ကိုယ်ကလစီသုံးစီတိတ်ကြီးတဲ့နောက်မှာဖြတ်ကျော်ဝိပဿနာသုတိစိတ်ကိုပြန်ပြီးတော့ခံယူလို့ရနားလည်လားမသိဘူးရှိပါဘူးဘောကဟိုဘက်ဘောကခေးဘောကအသက်ငယ်ပြီးသေလာခဲ့ပြီဆိုရင်ဒီဘောကမှာအမေဖိုက်တဲ့မှာပရိသတ်နေစိတ်နဲ့တရားတော်လည်းပဲအဲပရိသတ်နေစိတ်ရဲ့ကန့်ရဲ့မှာခွေးစုတည်မရှိဘူးလားရှိပါရှိတယ်တချို့ကိုယ်တော်တွေငရဲ့ဘောကတက်လာခဲ့တာရှိတယ်ဝိပဿနာတရားကိုတကယ်ကျွတ်ကျွတ်အားထုတ်ပြီးတော့အတိတ်ဖြစ်တဲ့ယုံနာတရားကိုသိသိပြီးတော့ဟိုဘက်ဘောကပရိသတ်တွေကိုအာယုံပြုတ်နိုင်သောကာလမှာဟိုဘက်စုတည်ဟာငရဲ့စုတည်သောဖြစ်အေးသုတိဆိုကြရဟိုသုတိစိတ်ကအာရုံပြုကြတယ်ကံကမ္မနမိတ်ဂရိနမိတ်တေဂန်ဤသွားတယ်စီသုံးတာကဘယင်းနမိတ်ပြန်ပြီးတော့အာရုံပြုလို့ရသွားတယ်အဲ့တော့ဘုန်းကြီးတို့လေ logically ကြည့်ကြစဉ်းစားကြည့်လေအတိတ်ဘဝဆိုတာရှိတယ်ဆိုတာသိကြပါဦးသိမသွားဘူးလားသိပါပါဘူးသိပါတယ်အဲ့ဒါဒိဋ္ဌိဝိသုတ်တိလောက်လည်းပြောအခုအတိတ်ဘဝရှိတယ်ဆိုလို့ပြီးတော့လူတွေစူးစမ်းကြတယ်အတိတ်ဘဝရှိတယ်အတိတ်ကံကြီးကောင်းတာမကောင်းတာငါတို့သုတိရဲ့အဲ့ဒီအတိတ်ကံရဲ့ဆွာအဖြစ်ငါတို့တွေဟောဒီဒီဘဝမှာပြည်စုံရင်မပြည်စုံခြင်းနဲ့လာကြုံရတယ်ဆိုတော့ဆရာတော်ရတနာတော်တွေကမြတ်ရမန်းစာတော်အဖြစ်ဟောထားတယ်လို့ယူကြည့်နေကြတာဟုတ်တယ်နော်ဒီနေ့ခေတ်လူငယ်တွေပေါ့လေအခုဆိုရှယ်မီဒီယာတွေမှာဆိုပြောကြတယ်အတိတ်ဘဝအနာဂတ်ဘဝရှိတယ်ဆိုတော့ဘုန်းကြီးတွေထည့်ထားတဲ့ခြင်းကြီးမဖြစ်နိုင်ဘူးလားမေးကြတယ်တကယ်တော့ generation တွေကအဲ့လိုမျိုးတွေးတာလေးရှိလာတယ်ပေါ့အခုဘုန်းကြီးပြောပြတယ်လို့ပေါ့ကိုယ်ကယုံနာနာမနိုင်ငံတွေကိုတကယ်လေးဝိပဿနာရှုခဲ့ပြီးမှအတိတ်ကတည်းကယုံနာနေရောလဲအရှင်းရှင်းသိသိနိုင်ရပြီးမှအမေဝမ်းထဲမှာခဲ့ရခဲ့တယ်အဲ့ဒီပရိသတ်တွေကိုကတ်ပြီးတော့ဟိုဘက်ကသုတိစိတ်ကိုဖမ်းယူနိုင်တဲ့အချိန်မှာဟာငါအတိတ်ကောရှိတယ်ဆိုတာသိပြီပရိသတ်ရမသိဘူးလားသိပါပြီဒီအတိတ်ဘဝရှိရဆိုတာသိရင်ပြိဿရေမန်းစားတဲ့ညာအနုမာနညာဆိုတာရှိတယ်လေဟိုဘက်အရာမှာမိဖို့တွေထွက်နေတယ်ဆိုတာဒီကနေလမ်းညင်သိကြဖို့အဲ့မှာမဖြစ်နေလို့မရှိနိုင်လေဟုတ်တယ်မလားမိဖို့တည်လို့သောအကျိုးကိုကြည့်ပြီးတော့မိတော့ကြည့်လို့သောအကြောင်းတရားကိုမန်းစားလို့မရဘူးလားရတယ်ဟိုဘက်အရာမှာမိုးတွေညိုနေတယ်ဆိုတာကြည့်ပြီးတော့မကြခင်မိုးရွာတော့မယ်ဟုတ်တယ်နော်အကျိုးကိုကြည့်ပြီးတော့အကြောင်းကိုမှန်းဆလို့ရတယ်အကြောင်းကိုကြည့်ပြီးတော့အကျိုးကိုမှန်းဆလို့ရတယ်ဟုတ်တယ်နော်အတိတ်ဘဝဆိုတာရှိတယ်ဆိုတာသိကြပါဝိပဿနာဉာဏ်နဲ့သိသွားပြီဆိုရင်ဩငါတို့တွေကဝိပဿနာတရားတကယ်မကျူးစားနိုင်ပဲနဲ့ဟောဒီဘဝမှာကိလေသာတန်းကြီးနဲ့သိရမယ်ဆိုရင်အနာဂတ်ဘဝဆိုတာရှိသေးတယ်ဆိုတာကိုမသိကြဘူးလားသိကြပါဘူးသိကြပါတယ်အဲ့ဒါဆိုရင်ပရိသတ်ကြီးရှိဘဝနောက်ဘဝရှိသေးတယ်ဘဝတဏ္ဍာဆက်လန်းကြောင်းကြီးကရှိသေးတယ်ဆိုတော့အသိဟာဆရာတော်ဘာသာတော်ကြီးဟောပြလို့သိရတာမျိုးမဟုတ်ဘူးဟုတ်တယ်နော်ကိုယ်ကိုယ်တိုင်ဝိပဿနာကိုကျူးစားပြီးတော့အတိတ်ဖြစ်တဲ့ယုံနာတရားတွေကိုအစဉ်စဉ်သိသိနိုင်တဲ့အစဉ်ရောက်လာတော့အခါမှာလက်ခံကလက်မထောက်ပြီးတော့ပြောနိုင်တယ်ဟုတ်တယ်အတ္တံရူပံပိအတ္တိအတိတ်ဘဝဆိုတာရှိတယ်အနာဂတ်ရူပံပိအတ္တိအနာဂတ်ဘဝဆိုတော့လည်းပဲကိလေသာမကင်းသေးသေးရှိသေးတယ်ဆိုတော့မသိရဘူးလားသိရတယ်အဲ့ဒါဆိုတော့ဒိဋ္ဌိဝိသုတိဇဂံမှာလောလောလေးပြောထားတာကတော့လက္ခဏာတ္တပစ္စုပ္ပဒါနာပရထာနာဟောတိနာနာမရူပပရိကဘောဒိဋ္ဌိဝိသုတိနာမဒိဋ္ဌိဝိသုတိနာမဒိဋ္ဌိဝိသုတိဝိသီကာလက္ခဏာတ္တပစ္စုပ္ပဒါနာပရထာနာဟောတိနာယုံနာသမသင်္ကာရတို့၏ဝေသောအကြောင်းဤသောအကြောင်းလက္ခဏာအစရှိသည်ကိုဆင်ရင်သောအဖြစ်နာမရူပနာနံယုတ်တို့သည်ခြင်းသည်ဒိဋ္ဌိဝိသုတိနာမဒိဋ္ဌိဝိသုတိမိအဲ့ဒါဆိုတော့ပရိသတ်ကြီးဒိဋ္ဌိဆိုတာခုနကပြောခဲ့တဲ့ဘာလို့အယုဝိသုတိဆိုတာကစင်ကြယ်အယုရဲ့စင်ကြယ်ခြင်းဆိုတာခုနကလို့ပေါ့ကိုရရတဲ့တောင်မာနီးခြင်းစီ
Konaka. Duriya widodi ga, seida widodi, ei seida widodi ma, pungilo, atai dia ota mari go jari mo la. Zan ota mari go lai jari ni, dodo zan ota akuru ma ya. Tidi ngi yuri yan dori go ama, pubiro akuru ma ya. Zan zora jari ni kana dina pian shoro. Koga wa ma tei kana ni kana zora pian shoro la. Koga jangan ni ma dia tai ni nali, hoda no. Jangan ni ma dia tai ni dole be. Apinya ada cincuin gitu sih, eri ayu naula makabula. Kuwa eri ayu ayu view biru, mau lu sih macai lu sih doa sunter, cai doa lu sih doa sunter. Eri aku kubi lagi tuh, kuya lagi zaman masyola. Surah aku ni aku ni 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 asyukam. Surah aku eri tamaria kena beti ni lu surah. Nalai lo, eri tamaria aku cikam biru pungi dulu. Ayu yes, senje jelo kore. Daiti widow di sakam thwalu maya ula Yari Nalabino Pongyi di dan chibela widow di panabashido Panabashido widow di panabare la akutyo piya dhara panabaro Onda Namadega Dila widow di Namanega Saita widow di Namadonga Daiti widow di Ayuye senje jenha Pienya dari ralu kore Pienya nene yara Biasa biasa orang lemah langsung lain macam ni. Di kaya nombi kui ayam ego tadah nak itu tu. Bawa nombi yang langsung kui show macam berjaya. Pecah nama sih bu, hore no. Di jenis yang lain ni sen jenis biru tua hari tu masih. Si le kaya berjaya. Pergi ke tujuan di kaya naya aku coba yang dia harus tunggu. Di la ye, lemah di ye, di ni ye. Pani lo. Erang tila akan ngakuna dapat itu. Tangan orang macam ni satu balik itu tila. Tila hiu senjai tila itu dipe. Oleh no, juling macam ni ngawat tila senjai tila itu dipe tuan. Oleh no, di sekarang ini dalam jaja macam ni. Oleh no, tila di senjai tuan itu juliya layak seita itu di koma temari pecah. Nyata apa ni? Wibadan ada mari pecah. Cuma yang ni erang seita itu di. Obi no. Tadi widow diga ni sabino nyana darna widow diga korre. Tada badi me saite mainya yau teh si widow di ngawa ha pinya we. Ayi ngamu apa koro? Pinya. Ayi pinya lega ma aku yare. Tadi widow di koma luar mana ni de ayu sari gani senje dora bo. Tadi widow diga korre. Balu jaya senje dora zro. Laga yu rumah jadi tanda ma. Pini de yu nara ma tengah lalu. Shooting sudah dia buka dengan nyanyi, tapi shooting sudah. Ayu ye senje je, macam mana? Macam mana? Poni beri jauh mana khusi. Saya udah dia bisu lah, saya udah dia bisu lah macam itu. Biasa tuan, kau dah mana? Saya udah bisu yang biasa dia tuan, poni dia kalau biasa tuan lah, kau lah. Kau mau sesuatu kau ni ayu sahaja biasa tuan, kau lah. Tambah apa ada ni? Mijo maro piyashe ta ho, ti mani ula. Ti ta ho. Khana go ma shire, ori tala nha shire khana go vipadana ten shure kama. O, nga ma shire yuna nama te ngarari ye. Anisa ache, dhokha ache, nata le ache go, toa ti vi. Ehi yobi ha, atega le vse vilo chok doare. Anagama le vse vilo chok oma mezuro, ti vilo. Khona lu boli, bawadana se vunya tasikra vayno, ti vi surane. Tiga bahawa ini yoga wasra pokua wibadana dia kaki cuta dora. Palu dora, tadi wibu di sakan jawla. Nada lah beritai. Enak dora, siapa yang ingat kue tawi? Tapi kami belajar terma sekarang. Tadi wibu di tumbuhan yang digong cuci jam, no? Jangan kengka wibadana wibu di suraga ayu ye senjejin. Ayu kengka yomanya ni peluru senjej dora suraga. Tadi wibu di sakan mah. Thai dia orang adinya adinya orang ya tuan yoga wasra pokuha. Yang mana adalah sesiapa si dia yang akan nuha. Adinya nasema yang biru senjeli. Ada orang ini dia adore yoga wasra pokuri tangan orang itu pun ikut dia jenis termasuk gaha. Widow di kona bawa. Hoda no. Aku dengar orang jauh. Adi kona bawa ya ini naya cara widow di tumba. Nale no. Adi tumba ha. Siapa masih u? Nale no, kalau kita nama sih itu proses itu kurang macam kunci sih ni nanti. So jauh macam ayah kau main hingga berkuat, kuat sahaja macam teba, teba.
ရသော်ဘုရားဟောတဲ့ဓမ္မစကားဟာသူတော်ကောင်းတရားဆိုတဲ့ဘဝလုံးမြောက်ရင်လမ်းကြောင်းဟာကိုချင်းတရားဆုံးဖြတ်သူတွေရဲ့လက်ထဲမှာဖြစ်နိုင်ပါမလားဖြစ်နိုင်ပါဘူးခွင့်သက်ကြီးနေနဲ့သွားကြတယ်သွားကြတဲ့အခါကျတော့အချို့ချို့သောပုဂ္ဂိုလ်တွေကသီလဝိသုဒ္ဓိစကံကိုအောင်မြင်ပြီးသုံးတော်လည်းပဲဒိဋ္ဌိဝိသုဒ္ဓိစကံကိုမရောက်နိုင်ဘူးတနည်းအားဖြင့်အဲ့ဒီပုဂ္ဂိုလ်ကယဟန်သီလတွေသူလုံးကျော်အောင်နေရဖို့ဟုတ်တယ်နော်ဝိနည်းတွေကိုဆောင်နေတယ်သုံးတော်တရားအားလို့ခြင်းမရှိဘူးတရားလို့ခြင်းမရှိတဲ့အတွက်ဒိဋ္ဌိဝိသုဒ္ဓိဖြစ်ပါမလားသီလဝိသုဒ္ဓိစကံမှာတက်ခေါက်သွားတယ်ဟုတ်တယ်နော်အဲ့ဒီသီလနဲ့ပြီးရင်လူစည်းစိမ်နဲ့စည်းစိမ်ရနိုင်တာပေါ့သို့တော့ဘဝတန်ត្រာလွတ်မြောက်ရဲ့လမ်းကြောင်းကိုရောက်သေးလားမရောက်ပါဘူးဘုန်းကြီးတို့ဒိဋ္ဌိဝိသုဒ္ဓိစကံကိုရောက်လာတော့ပုဂ္ဂိုလ်ရှိတာပဲအယူပညာတွေစင်ကြယ်ဆုံးပြီအတိတ်ဘဝဆိုတာရှိတယ်လို့လည်းသိအနာဂတ်ဘဝရှိတယ်လို့လည်းနားလည်သွားတယ်သို့တော့လည်းဝိပဿနာတရားကိုကျူးကျူးဆဆဆက်အားမထုတ်ဘူးဆိုရင်ခေခာဝိတရဏဝိသုဒ္ဓိလို့ခေါ်တယ်ယုံမှတ်တန်တရာအလုံးရှင်းတော့တဲ့အသိဉာဏ်စင်တန်ကိုရောက်ပါမှာ။ရောက်ပါဘူး။ရောက်ဘူး။နားလည်တယ်နော်။အဲဒါဆိုတော့ဒီနေ့ပြောတဲ့ဓမ္မဆိုတာဤကုံချုပ်ရတယ်။မြတ်စွာဘုရားဟောတဲ့ဘောဝတန်တရာဆက်ကနေလွံ့မြောက်ရင်လမ်းကြောင်းဟာအလုံးရှင်းနေတဲ့တကြောင်းပေးသောလမ်းကြောင်းကြီးဖြစ်တယ်။အဲဒါကိုလည်းမဟာသတိပရဏသုတ်အစမိခမ်းမှာမြတ်စွာဘုရားကဝန်ခံထားတယ်။ဟေကာယနောဘိကဝေအယမံကောသဒ္ဒနံဝိသုဒ္ဓိယံဒုက္ခသောမနတန်တံသမသိကမာယသောမနတဒုက္ခနံအထင်ကမာယညာယတအဓိကမာယနိဗ္ဗာဏတသစ္စိကရိယာယယရိကံသတ္တရောတတိပဋ္ဌာနံဘေကဝေယဟံတော်များဟောရှိသောတတံငံသရဝါတို့၏ဝိသုဒ္ဓိယကိလေသာတို့မှအထုတပြည့်စင်ကြယ်ခြင်းကသောကပရိဒီဝါနံကိုဆိုရင်ဘူးဆွေးငိုကြွေးရခြင်းသည်ဟူသောသောကမြည်တတ်ရခြင်းသည်ဟူသောပရိဒီဝါတို့ကိုသမ္မာသိကမာယလွန်မြောက်ခြင်းကဒေါမနဒုက္ခဒေါမနသဏ္ဍာန်အခြင်းကမာယဒုက္ခဒေါမနသဏ္ဍာန်ကိုဤဆင်းရဲခြင်းသည်ဟူသောဒုက္ခစိတ်ဤဆင်းရဲခြင်းသည်ဟူသောဒေါမနတတို့ဤအခြင်းကမာယကွယ်ပြောက်ချုပ်သိမ်းယုံကြည်ခြင်းကညာယတအဓိကမာယညာယတအရိယမဉ္ဇဉ်ကိုအဓိကမာယမျက်မှောက်ပြုရခြင်းအကျုံးကနိဗ္ဗာဏတသစ္စိကရိယာယနိဗ္ဗာဏတနိဗ္ဗာန်ကိုသစ္စည်းကရိယာယမျက်မှောက်ပြုရခြင်းအကျုံးကယတိတံယေဤမေသဒ္ဒါရောတတိပဋ္ဌာနံသဒ္ဒါရော၄ပါးကုန်သောယေဤမေတတိပဋ္ဌာနံဤသတိပရံတရား၄ပါးတို့သည်အတ္တိရှိကြပါပေကုန်၏ဧတိတတိပဋ္ဌာနံဤသတိပရံတရား၄ပါးသည်ဧကယနောမကောဧကယနောတကြောင်းဤဖြစ်သောမက်ကောလံကြောင်းကြီးရဲ့လို့တထာလူနတ်တို့ဆရာဘုရားရှင်ကိုရောမြတ်သည်သောဝဇာကရုဏာရှိတာမေတ္တာအဖြင့်ကောင်းစွာမသွေးဟောကြမိန့်မှန်တော်မူခဲ့ပါ၏တည်း